အုပ်စုအဆင့်ပွဲစဉ်တွေပြီးနောက်တမိုင်းဝင်သွင်းကိုတွေနဲ့အတူ2026 World Cup ရဲ့ရွှေဖနက်ဆုကိုတင်ပိုက်ဖို့ရေပန်းအစားဆုံးဖြစ်နေတဲ့ကမ္ဘာထိပ်သီးစူပါစတာ9ယောက်ဒီနေ့ဗီဒီယိုမှာတော့လက်ရှိသွင်းကိုအများဆုံးစင်ရထိတ်ဆုံးပြေးနေပြီး Golden Boot ဆုရဖို့အလားအလာအရှိဆုံးညံကြီးရှင်တိုက်စစ်မှုတွေကိုစူးစီးပြပေးသွားမှာပဲဖြစ်ပါတယ်အဆင့်9ဟာလန်အဆင့်9နေရာမှာရှိနေတာတော့ဂိုးသွင်းဆက်ကြီးဟာလန်ပဲဖြစ်ပါတယ်အုပ်စုအဆင့်မှာနော်ဝေအသင်းအတွက်၄ဂိုးအထိသွင်းယူပေးထားပြီးသူ့ရဲ့ပြင်းထန်တဲ့အဆုံးသက်သေချာမှုတွေကြောင့်ရွှေဖနက်ဆုကိုစိန်ခေါ်ဖို့ဒီဘက်အစားဆုံးစင်နဲ့ရောက်နေတာဖြစ်ပါတယ်အဆင့်၄ Vinicius Junior အဆင့်၄နေရာမှာတော့ဆမ်ဘာတက်စ်ရဲ့အသက်သွေးကြော Vinicius Junior ရှိနေပါတယ်အုပ်စုအဆင့်မှာဘရာဇီးအတွက်အရေးပါတဲ့၄ဂိုးသွင်းယူပေးထားပြီးတောင်မဲနဲ့အရှိန်အောင်ပြင်းပြင်းနဲ့ဂိုးပေါက်ချင်းချောက်နိုင်မှုကြောင့် Golden Boot ရဖို့ထိတ်တန့်ရေပန်းစားနေပါတယ်အဆင့်3 Osmani Dembele အဆင့်3ကတော့ဒီနှစ်ပြိုင်ပွဲမှာအစွမ်းပြနေတဲ့ပြင်သစ်တောင်မန်ကစားသမား Ousmane Dembele ပဲဖြစ်ပါတယ်အုပ်စုအဆင့်မှာတင်ပြင်သစ်အတွက်၄ဂိုးအထိသွင်းယူပြီးခြေစွမ်းပြနေတာကြောင့်အလေးပေးမှု odds တွေမှာထိတ်ဆုံးပိုင်းအထိတဟုန်ထိုးတက်လှမ်းခဲ့တာပဲဖြစ်ပါတယ်အဆင့်နဲ့ Kylian Mbappe ပြီးခဲ့တဲ့2020ကမ္ဘာဖလားရဲ့ရွှေဖနက်ဆုရှင် Kylian Mbappe ကတော့အဆင့်2နေရာမှာရှိနေပါတယ်အခုနှစ်အုပ်စုအဆင့်မှာလည်းပြင်သစ်အတွက်၄ဂိုးသွင်းယူထားပြီးသားဖြစ်လို့တမိုင်းတလျှောက်ကမ္ဘာဖလားရွှေဖနက်ဆုကို2ကြိမ်ဆက်တိုက်သိမ်းပိုက်နိုင်မဲ့ပထမဆုံးကစားသမားဖြစ်လာဖို့အားခဲနေပါတယ်အဆင့်1 Lionel Messi လက်ရှိကမ္ဘာဖလားရွှေဖနက်ဆုရဖို့ရေပန်းအစားဆုံးနံပါတ်1နေရာမှာရှိနေတာတော့ဘောလုံးနတ်ဖေး Lionel Messi ပဲဖြစ်ပါတယ်အုပ်စုအဆင့်မှာတင်6ဂိုးနဲ့သွင်းကိုစရင်ကိုတကူတော့ထိတ်ဆုံးအောင်ဦးဆောင်နေပြီးဩစတြေးလျနဲ့ပွဲမှာတမိုင်းဝင်ဂိုးနဲ့အတူကမ္ဘာဖလားတမိုင်းတလျှောက်ကိုအများဆုံးသွင်းရှင်စံချိန်ကိုပါခြူပြခဲ့တာဖြစ်ပါတယ်ကဲဆိုတော့ဒီထိပ်သီး9ယောက်ထဲမှာဘရိုတို့ရဲ့အကြိုက်ဆုံးကစားသမားဘယ်သူဖြစ်မလဲပြီးတော့ဒီနှစ်2026ရဲ့ Golden Boot ဆုကြီးကိုဘယ်သူကအပိုင်သိမ်းသွားမလဲဆိုတာကွန်မန့်မှာမှတ်ခဲ့ပေးကြပါဦး